တရုတ်နိုင်ငံကကိုပိုင်တန်းတဲ့ကိုဘလို့တည်ဆောင်ခဲ့ကြသလဲမင်္ဂလာပါပေးရ channel လေးကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ပြည်သက်ကြီးကိုထိဆက်သွားမယ့်အကြောင်းအရာကတော့တရုတ်နိုင်ငံရဲ့ internet စနစ်တည်ဆောက်ခဲ့ပုံအကြောင်းဖြစ်ပါတယ်ရှင်းနေလူတိုင်းသိထားတဲ့ internet ဆိုတာကန့်သတ်ချက်မရှိဘဲတည်ချင်တာအမှန်တမ်းများရှာဖွေနိုင်တဲ့အရင်းမြစ်လို့ဆိုပေမဲ့တရုတ်နိုင်ငံမှာတော့ဒီလိုမဟုတ်ပါဘူးအနောက်နိုင်ငံတွေရဲ့နည်းပညာနဲ့ဝန်ဆောင်မှုအချို့ကိုတရုတ်ဆိုရကအထုံးပြုခွင့်ပိတ်ပင်ထားပြီးတရုတ်နိုင်ငံရဲ့ကိုပိုင်နည်းပညာနဲ့သာအထုံးပြုနိုင်ဖို့ဘလို့တည်ဆောက်သွားလဲဆိုတာကိုကျွန်တော်တို့လေ့လာကြည့်ရအောင်ဒီနေ့ခေလူများစုသုံးသလိုအင်တာနက်ကိုနိုင်ငံတကာမှာလွယ်လွယ်ကူကူသုံးလို့ရပေမဲ့တရုတ်နိုင်ငံမှာတော့အင်တာနက်ကိုလွယ်လွယ်စွာသုံးဖို့မရှိပါဘူး Facebook နဲ့ Google ကခြားဆားပေတကူတရုတ်ပြည်မှာအစိုးရကိုယ်တိုင်ကတားမြစ်ထားပြီးသုံးဆွဲခွင့်မှာပိတ်ပင်ထားပါတယ်1994ခုနှစ်တရုတ်နိုင်ငံသမ္မတအကြောင်းကြည့်မယ်လက်ထက်မှာအင်တာနက်ကလူတိုင်းစားပြီးသုံးလို့ရခဲ့ပါတယ်ကွန်ပျူတာတွေကအေးချိန်တော့အစီကြည့်ပြီးလူတိုင်းမွေသုံးနိုင်ပါဘူးအေးချိန်တော့မှာလည်းအင်တာနက်သုံးခြင်းအင်တာနက်ကိစ္စရေးသွားပြီးတော့သုံးရပါတယ်1995ခုနှစ်မှာအားလုံးသိထားတဲ့အတိုင်းဂျက်မာကအမေရိကန်ပြည်ကိုသွားပြီးတော့ဘီယာဆွဲစကလုံးကိုစတင်ရှာဖွေခဲ့ပါတယ်။သူထင်ထားခဲ့သလိုပဲတရုတ်လိုရှာဖွေတဲ့အခါမှာတော့တရုတ်နိုင်ငံမှာလည်းကိုပိုင်အင်တာနက်ရှိပြီးအမေရိကန်နဲ့ညီတူရအားလုံးတရုတ်လိုရရှိနိုင်မယ်လို့ဆိုမြဲချက်ချခဲ့ပါတယ်။အိမ်နောက်ပိုင်းတရုတ်ပြည်ကိုဂျက်မာကပြန်လာပြီးရဲလို့ပေးပုံစံကိုပိုင် website ကိုတည်ထောင်ခဲ့ပါတယ်။ဂျက်မာနဲ့အပြိုင်တိဆက်ကုမ္ပဏီကလည်းအတူတူပေါ်ပေါက်လာခဲ့ပါတယ်။1999ခုနှစ်မှာဂျက်မာကအာလီဘာဘာကိုစတင်တောင်းခဲ့ပြီးတန်ဆန်ကလည်းတရုတ်ပြည်မှာအာလီဘာဘာနဲ့အပြိုင်ကုမ္ပဏီကြီးတခုဖြစ်လာခဲ့ပါတယ်။အင်တာနက်သုံးလာတဲ့အများတရုတ်နိုင်ငံလူတွေရဲ့စကားပြောဆိုမှုတွေနဲ့အခြားအင်တာနက်မှာသုံးလို့ရတဲ့အရာအလုံးကိုစောင့်ကြည့်လာခဲ့ပါတယ်။နှစ်နေငယ်အတွင်းမှာပဲတရုတ်ကအင်တာနက်သုံးတဲ့လူကြီးရာခိုင်နှုန်းကအမေရိကန်ကိုကျော်လွန်သွားခဲ့ပါတယ်။2014ခုနှစ်ရှင်ကျင့်ပင်သမ္မတဖြစ်လာတဲ့အခါမှာတော့တရုတ်ပြည်မှာအင်တာနက်သုံးစွမ်းမှုကိုတင်းကျပ်လာခဲ့ပါတယ်။ခြားနိုင်ငံမှာယူကြည့်မှုတွေကိုလမ်းမပခန့်ကျင်တာကြောင့်ဆိုပြီးတော့ရှင်ကျင့်ပင်ကအမေရိကန်နိုင်ငံမှာအသုံးများတဲ့ website တွေကိုပိတ်ပင်ခဲ့ပါတယ်။ဒီထဲမှာ Winnie the Pooh ကတ်တုန်စက်ကောင်တော့ပါဝင်ပါတယ်။ဘာလို့လဲဆိုတော့အင်တာနက်မှာရှင်ကျင့်ပင်ကိုကတ်တုန်စက်ကောင် Winnie the Pooh နဲ့တူတယ်လို့နှိုင်းယှဉ်ခံရကြောင်းပဲဖြစ်ပါတယ်။အစိုးရကဒီလိုလောက်အချင်းအကြောင်းအရင်းကတော့နိုင်ငံရေးအကြောင်းပဲဖြစ်ပါတယ်။တရုတ်နိုင်ငံရဲ့သတင်းအချက်အလက်တွေနဲ့လူတွေရဲ့ data တွေအခြားနိုင်ငံစီမရအောင်ဖြုတ်ဆိုတာကကိုပိုင်အင်တာနက် system ကိုဖန်တီးခဲ့ခြင်းဖြစ်ပါတယ်။တရုတ်နိုင်ငံရဲ့မျိုးဆက်သစ်တော်များကအင်တာနက်ကိုသုံးပြီးခင်မိနေပေမဲ့ဒီကဘာလုံးသုံးတဲ့ service တွေကိုတော့အပြေအဝမရရှိခဲ့ပါဘူး။ဒီကဘာလုံးမှာ Google ကိုတူတူကြည့်စဲသုံးနေပေမဲ့တရုတ်ပြည်အတွက်ကတော့ဗေဒူးပါပဲ။အလားတူ Facebook ကိုတရုတ်မှာသုံးလို့ရပေမဲ့ WeChat ဆိုတာကတော့တရုတ်ပြည်သူတွေအကောင်းဆုံးဆက်စပ် application တစ်ခုပါပဲ။2018ခုနှစ်စက်တန်ဘာလမှာအင်တာနက်သုံးစွဲခွင့်မလွတ်လပ်ဆုံးတဲ့အချက်အလက်ခံရမှုအများဆုံးနိုင်ငံကတရုတ်နိုင်ငံထိပ်တန်းဖြစ်နေခဲ့ပါတယ်။ဒီနေ့ထိတရုတ်ပြည်ရဲ့အင်တာနက်သုံးစွဲခွင့်နဲ့ဝါဒလွတ်လပ်ခွင့်တွေကိုတရုတ်ဆိုရကချုပ်ပိုင်ထားတော့မှာပဲ။နောက်နိုင်ငံရဲ့နည်းပညာနဲ့ဝန်ဆောင်မှုချုပ်ကိုတားမြစ်ပြီးတရုတ်နိုင်ငံကိုပိုင်နည်းပညာနဲ့ဝန်ဆောင်မှုတွေကိုအစားထိုးအသုံးပြုခြင်းဖြင့်အင်တာနက်သုံးပြုတွေကိုထိန်းချုပ်လာတဲ့တရုတ်နိုင်ငံကယခုဆိုရင်ကမ္ဘာမှာအကြီးဆုံးတဲ့အင်တာနက်နည်းပညာဖျော်ဖြေရေးဝန်ဆောင်မှုတွေကိုအသုံးပြုမှုအများဆုံးနိုင်ငံအဖြစ်ရည်တည်နေရရှိပါတယ်လို့ပြောကြရင်လည်းဒီဗီဒီယိုလေးကိုဆုံးသတ်လိုက်ပါရခင်ဗျာ။မကြာမီစိတ်ဝင်စားစားကောင်းတဲ့သူတရတာဗီဒီယိုလေးတွေကိုပေးရ channel မှာတင်ဆက်အောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ page လေးကိုတငယ်ချင်းတို့နဲ့အတူတူကြည့်ကြည့်အားပေးနိုင်ဖို့ like and share လေးလုပ်ထားပေးဖို့တောင်းဆိုလိုက်ပါရခင်ဗျာ။